အဲ့တော့ကျွန်တော်တို့ပေါ့နော်ခုနကပြောသလိုကိုကျူးစားဖို့အတွက်ကို apply နဲ့ညီပြတွေကမိတ်ဆက်ပေးခဲ့ပြီဒီတော့ကို့မှာကျူးစားဖို့အတွက်ခွင့်ရေးတွေရှိတယ်ကျူးစားနိုင်စွမ်းတွေရှိတယ်နော်ဒါပေမဲ့အဲ့လိုကျူးစားဖို့အတွက်မိတ်ဆွေတွေကျူးစားဖို့ပညာရက်နဲ့ခွန်အားတွေလိုတယ်အဲ့တော့မိတ်ဆွေကမှားနေတယ်မမိုင်းနဲ့လုပ်နေတယ်ဆိုရင်တော့ရလက်ထွက်မှာမဟုတ်ဘူးအဲ့ဒီအခါမှာမှန်အောင်ကျွန်တော်တို့ဘာလုပ်လဲပညာရက်တွေလိုတယ်အဲ့လိုပညာရက်တွေမှန်အောင်လိုတယ်အဲ့မှန်ကန်တဲ့ပညာရည်ရည်ရဖို့အတွက်ကကျွန်တော်တို့တွေကဘလို့တွေမှာသင်ကြားတယ်ဘလို့တွေမှာသင်ကြားလိုက်တိုင်းကောကျွန်တော်တို့တွေမှန်ကန်တဲ့ပညာရည်တွေကိုပို့လို့ခြင်းတဲ့ message တွေကိုဟိုဓာတ်ရိုက်မြန်မြန်ဆန်ဆန်ရရှိလာဆိုတော့မြန်မြန်ဆန်ဆန်ကြီးမရရှိဘူးမြန်မြန်ဆန်ဆန်ရရှိစီတာကတော့အဓိကပါဘလို့အကြောင်းရင်းကမြန်မြန်ဆန်ဆန်ရရှိစီတယ်လဲဆိုတော့ကျွန်တော်တော့နားမလည်ဘူးဗျာဒီຢာလေးကိုဒီຢာလေးကဘလို့လောက်ကလဲဗျာဒါလေးကဘယ်လိုလဲကိုသိကျင်တဲ့အရာကိုဓာတ်ရိုက်မိပြီးတော့နော်ဓာတ်ရိုက်ဟိုဘက်ကပြန်ဖြေပြီးတာအဲ့ဒါမျိုးကပုံမတိကျတယ်မှန်ကန်တယ်မြန်ဆန်တယ်ကို့အတွက်လည်းတလန်းဖို့ရှိတယ်နော်အဲ့ဒါကျွန်တော်တို့ rationalizer မိဖြေဆိုတဲ့အခါမှာဘယ်လိုအပိုင်းရှိလဲနော် rationalizer မိဖြေဆိုတာကကျွန်တော်တို့ကလည်းSL 3456ထဲမှာပါတယ်နီးစနစ်အတိုင်းနဲ့နော်အဲ့တော့အဲ့ဒီ question answer မေးဖြစ်မှာကျွန်တော်တို့ဘာတွေပါလဲဆိုတော့ဟိုပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့မိတ်ဆက်တဲ့သူတွေကိုလည်း question answer အမေးဖြေလောက်တာเนาะအဲပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့အထက်တွေကိုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကိုကမိတ်ဆက်လိုက်တဲ့သူတွေကိုလည်းကျွန်တော်မိတ်ဆက်သူကကိုယ့်ကိုမေးမှာကိုကဖြေပြရမှာအဲ့တော့ question answer ဒီအလုပ်ကိုလောက်တာဟုတ်ပြီကျွန်တော်တို့ရဲ့ apply နဲ့ media တွေဒီဘွဲကိုစာဝင်တဲ့အခါမှာလဲတွင်းတူပဲကျွန်တော်တို့ကသွားသည်ကျွန်တော်တို့ရဲ့ apply နဲ့ media တွေ host တွေကိုမလာရမယ်ကျွန်တော်တို့က question ပြန်ထုတ်ကမေးခွန်းထုတ်ကမယ်သူတို့ကဖြေပြီးမှာအမေးဖြေလို့သွားတာပဲအဓာပြင်းကိုမှကိုယ့်ရဲ့ downline နဲ့အသင်းဝင်တွေကိုက question ပြန်ထုတ်ပြီးတော့သူတို့အဖြေပြန်ပေးတာရှိသလိုသူတို့က question မေးခွန်းပြန်ပြီးပြီးကိုကပြန်ဖြေထုတ်ပြရတာရှိတယ်ဥပမာအရင်ပြောရမယ်ဆိုလို့ရှိရင်တော့ဥပမာမောင်ပြူကကျွန်တော်ရဲ့ဟိုဒေါက်လိုင်းပေါ့ဒီတော့သူ့ကျွန်တော်ကမိကုန်းထောက်တယ်မောင်ပြူရဲ့မင်းဗမာနေလေဒါဆိုရင်သူကရန်ကုန်မှာနေတယ်ဒါသူအပြင်ပြန်ပြီးတာအဲ့ဒါကျွန်တော်သူကကျွန်တော်ကိုမေးတာအဲကျွန်တော်ကသူ့ကိုမေးတာသူကကျွန်တော်ကိုပြန်ဖြေတာဟုတ်ပြီခုနှစ်ထုမျိုးပဲကျွန်တော်ကသူကကျွန်တော်ကိုမေးမယ်ကျွန်တော်ကသူ့ကိုပြန်ဖြေရမယ်ဆိုတာဘယ်လိုမျိုးလဲအခုရေးကျွန်တော်လောက်ခွင့်လမ်းကိုမိတ်ဆက်လိုက်တယ်ဒီလိုဒီကြောင်းပဲအဲ့တော့ဒါကိုဘယ်လိုမျိုးပြန်ပြောရမလဲစသဖြင့်ပေါ့နော်အဲ့ဒီလိုပြောတဲ့အခါမှာကိုကပြန်ဖြေပြရတာဒါသူကမေးတယ်ကိုကဖြေအဲ question answer တွေမှာကကျွန်တော်တို့နေ့စဉ်သူကချက်သန်းနေတဲ့သဘောတဘာဝမှာအလုံးပါဝင်ပါတယ်အဲ့တော့ဒီ question answer ဆိုတဲ့အပိုင်းထဲမှာကျွန်တော်ဒီနေ့နော်အိုမေးလို့တဲ့သူတွေပေါ့နော်အဲမိုက်ခွက်လေးပွင့်ပြီးတော့ကျွန်တော်မေးလာနိုင်တယ်အဲပထမဦးဆုံးအနေနဲ့ဘယ်သူများပါများမေးချင်လဲပေါ့နော်မေးချင်တဲ့သူမေးခွန်းရှိတဲ့မေးခွန်းမေးစရာရှိတဲ့သူမိုက်ခွက်ပွင့်ပြီးတော့ပြောလာနိုင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအမေးရှိမှအပြေရှိမယ်အနာရှိရင်ဆေးရှိရယ်နော်လုပ်ငန်းအဆင်မပြေမှုရှိရင်အဆင်ပြေမှုဆိုတာလည်းရှိတယ်ချမ်းသာမှုရှိလို့ဆင်းရဲမှုဆိုတာလည်းရှိတာဆင်းရဲမှုရှိလို့ချမ်းသာမှုဆိုတာလည်းရှိတာနော်အထိုနည်းတူမျိုးပဲအကောင်းနဲ့အဆိုးဆိုတာတွန်တွဲနေတယ်အဆိုးကိုရနေတယ်ဆိုတာကအကောင်းကိုမတည်သေးလို့အကောင်းကိုသိအောင်ဘာဖြစ်လဲကျွန်တော်တို့အဆိုးဆိုတဲ့အရာတွေကိုဘယ်လိုပယ်ရမလဲအကောင်းကိုဘယ်လိုမျိုးယူရမလဲဆိုတာကိုမင်းမြတ်မရပါအဲ့တော့လက်ရှိဘသူတွေဗာမြန်သိကျင်လဲလောက်ကိုက်နေတဲ့နေရာမှာဘာတွေခက်ခဲရှိလဲမင်းများလာနိုင်ပါတယ်မိုက်ခွက်လေးဖွင့်ပြီးတော့เนาะမသိတာဒါမလဲဒါမရှင်းတာလဲမေးလာနိုင်တယ်ကဲပါလီတာကြီးရဲ့ကျွန်တော်မေကောလေးနည်းနည်းတော့မေးချင်ပါတယ်ခင်ဗျာအရင်ဆုံးမမေးချင်အာကျွန်တော်ရဲ့နာမည်နဲ့ကျွန်တော်ရဲ့ apply နိပြနာမည်ကိုမေးချက်ခွဲပြုပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါเนาะဒီကူထဲမှာလာရပြီးတော့ကျွန်တော်တို့စီပွားရေးသမားအဲတဲဝဲကလူစီပွားရေးသမားတွေအားလုံးမင်္ဂလာစီတော်မင်္ဂလာညချလေးပါခင်ဗျာကျွန်တော်ရဲ့နာမည်ကတော့လွယ်လွယ်ဆိုးလို့ခေါ်ပါတဲ့အခုလိုမျိုးထူးခြားကောင်းမွန်တဲ့စီစံမောစီပွားရေးနာမည်ရှိပေးတဲ့ကျွန်တော်ရဲ့ apply ကတော့ညီလေးမင်းတို့ရဲ့ဖြစ်ပါတဲ့ခင်ဗျာကျွန်တော်ရဲ့ apply ကိုအများကြီးကျေးဇူးတင်ပါတဲ့
အာပါကြလို့ကြည့်စုတည်လဲဆွေတော့ဒီလိုမျိုးနော်ထူချောက်ကောင်းမော်တဲ့အခွက်လားများသောရှိတဲ့ကျွန်တော်တို့စူးစမ်းရေးစူးစမ်းသလားစူးစမ်းခွဲရတဲ့အခွက်လားနဲ့မရှိပေးခဲ့တော့ကျွန်တော်ရဲ့ apply ကိုအရင်ကမှကြည့်စုတက်မတဲ့ကြည့်စုတက်ရမှာ apply တရားလဲလောက်ဆိုရမှာဟုတ်ပါဘူးခင်ဗျာမျိုးတော်လာဒါလာသူရဲ့ဆိုရဲ့နန်းနီးစနေတဲ့ဂျာနန်ဝဲဝဲလေးရရှိလာအကူညီပေးကူညီပေးနေတဲ့တက်ပြပေးနေတဲ့လက်ပြပေးနေတဲ့နှိပြအများကြီးရှိတဲ့ထက်ကမှာနှိပြနဲ့ဦးနဲ့မရှိပေးချိန်မတဲ့ကျွန်တော်ရဲ့ပါတမနှိပြတဲ့ဦးကတော့လက်ရှိတိုင်းနဲ့ကမှနေထိုင်ပြီးတော့တလခုနဲ့တောက်ပန်နဲ့ရှိပါရဒူရှယ်လီတာကြီးကိုစီသူစောဖြစ်ပါတဲ့ခင်ဗျာနောက်တူမှကြတော့ကျွန်တော်မနေ့ရှားနိုင်ကမှနေထိုင်ပြီးတော့တလောက်ကိုနော်တလောက်ကိုတောက်တာပါနဲ့ကိုဆိုတဲ့ရဒူကိုမှထက်ထက်တက်တက်ကြီးပိုင်ဆိုင်နေတဲ့လီတာကြီးကိုခိုချော်တီယာဖြစ်ပါတဲ့ခင်ဗျာကျွန်တော်ရဲ့နိပြနဲ့ဦးနဲ့အထဲမှရှိနေတဲ့ apply ရှိစနိပြဆက်ဆက်လေးကိုဒီရန်နိရန်နမှာကျေးဇူးတင်ပါတဲ့ခင်ဗျာဒီဆိုရင်ဒီ community တည်ထောင်ပေးတဲ့ community ပိုင်ရှိတထင်းနဲ့ဦးဖြစ်တဲ့ community ပိုင်ရှိတထင်းနဲ့ဦးကိုလည်းဒီထက်ကဒီနေရာကနေပြီးတော့ဒီထက်ကလဲကိုကျေးဇူးတက်ကတော့ပြုလိုက်ပါတဲ့ခင်ဗျာအာကျွန်တော်မင်းရှင်းတာကတော့လီတာကြီးခင်ဗျာအာကျွန်တော်မင်းရှင်းတာကတော့အာကျွန်တော်တို့လေလောက်သူတော့ထားတဲ့ဒါပေမဲ့အာသူတို့ကလေလောက်သူထားပြီးတော့အာကျွန်တော်တို့ကပြပြတော့တယ်ဗျာအာအသေးဝဲမဖြေလောက်ဘူးဗျာလီတာကြီးရဲ့โอเคเนาะကျွန်တော်တို့ကြေတနာအဲဦးကမိတ်ဆက်တယ်မိတ်ဆက်တဲ့နောက်မှဂရူရဲ့ထဲတယ်အသေးဝဲဖြစ်မလာဘူးပျောက်ပျောက်သွားတယ်ဘာတွေကိုကျွန်တော်တို့စစ်ဆေးရမလဲ။ဘာတွေကြောင့်လဲ။ဘယ်လိုလုပ်ရမလဲ။ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒါဒီစနစ်တကျလေးကျွန်တော်ပြောပြပေးမယ်နော်။အဲကျွန်တော်တို့အသင်းဝင်ကိုပြန်ဆန်းစစ်ပေါ့နော်။အသင်းဝင်ရဖို့အတွက်ကိုရင်ဆမိတ်ဆက်။နံပါတ်1ကိုကမိတ်ဆက်လိုက်တဲ့အခါမှာဟိုမိတ်ဆက်လိုက်တဲ့အခါမှာကျွန်တော်တို့တွေအနေနဲ့เนาะစကားပြောဖြစ်လာလို့ ਨੇ အရင်ဦးဆုံးကျွန်တော်တို့ပြန်ဆန်းစစ်ကျွန်တော်တို့သူ့ကိုခွင့်လန်းပေးလိုက်တဲ့အခါမှာသူ ਨੇ ဖုန်းတွေပါရေဖုန်းဆက်ပြီးစကားပြောဖြစ်လာအဲ့ဒါလိုမျိုးပြောဖြစ်ပြီးမှထဲတာပိုသိမ့်လျော်တယ်မပြောဖြစ်ပဲနဲ့ကျွန်တော်တို့ထဲတယ်ဆိုရင်မသိမ့်လျော်โอเคเนาะဒါကူကိုဆန်းစစ်ပြီးဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ဖုန်းဆက်စကားပြောတယ်ဆိုတဲ့နေရာမှာတော့မှနောက်ထပ်အချက်အနေနဲ့အဲ့လိုစကားပြောတဲ့အခါမှာသူဘယ်မှာနေလဲပါလို့လဲသူဘယ်မှာနေလဲပါလို့လဲဆိုတာကိုလည်းကျွန်တော်တို့သိရအဲ့လိုမျိုးသိအောင်တော့စကားပြောဖြစ်တာအဲဒီလိုဆိုရင်ကျွန်တော်တို့လုပ်ငန်းအကြောင်းကိုသူ့ကိုနားထောင်ရင်အတွက်ပေါ့နော်စကားပြောတဲ့အခါမှာနော်လုပ်ငန်းအကြောင်းနားထောင်တဲ့အခါမှာစိတ်ပါဝင်စားစွာနားထောင်မှုရန်အတွက်ပေါ့နော်အဲဘာတွေလိုအပ်လဲဆိုတော့ဂရုအချိန်စရာဒီလိုဆိုလို့ရှိရင်ပြောသူဂရုစီညာโอเคอัจฉริยะนี่เนาะพวกเราก็เปลี่ยนซ้ําขึ้นมาพี่เราอกลงเปลี่ยนပြောมั้ยไมค์ขอขึ้นพี่တော့ကျွန်တော်ပြီးပြီဆိုလို့ရှိရင်กระดุရဲ့အချိန်ဇာတ်တွေတို့ပို့ပေးတယ်ဒါတော့ကျွန်တော်တွေ့တယ်ပို့ပေးကြတယ်ပြီးပြောတဲ့သူတွေကိုတော့ကျွန်တော်ဘာလုပ်လဲ TF လုပ်ပေးလာဥပမာဒီနေ့မှာဆိုရင်တော့အစီအစဉ်မှာမောင်ဖြူမောင်မဲမောင်ညူပါတယ်ဒီလူတွေကတော့တလားမှာဘယ်လောက်ရနေတယ်ဘယ်မှာနေတယ်ဘယ်လိုပဲချမ်းသာစသဖြင့်သူတို့ကို promote လုပ်ပေးတာမျိုးပေါ့နော်ကျွန်တော်တို့အဲ့လိုမျိုးအဲဒါပြောလာပြောမဲ့သူပုံပြပြီးတော့သူ့ကိုကျွန်တော်တို့လေးစားယုံကြည်တဝင်မှုရှိအောင်ကျွန်တော်တို့ promote လုပ်ပေးတဲ့သဘောမျိုးကိုကအပြုသဘောဆောင်တဲ့သဘောမျိုးပြောဆိုမှုရှိသလားပြီးပြီဆိုရင်ဒီ group ကြီးကိုရောဒီ group A series တက် group အမေဖြေ group ဒီ group တွေကเนาะဘယ်လောက်ကြီးအရေးပါကလေးဘလောက်ကြီးကျွန်တော်တို့အရေးကြီးတယ်လဲဆိုတဲ့အကြောင်းအရာတွေကိုတော့တို့ကိုပြောပြပြစ်တာ။ဥမာအချင်းပြောပြရမယ်ဆိုလို့ရှိရင်ဗျာဒီပိုင်းဆိုင်ရာလေးဆိုရင်ဒီနေ့မှတော့မောင်ပြူကတော့လာပြောမှသူဆိုလို့ရှိရင်ထိုင်းနိုင်ငံမှာနေလာတာဘလောက်ရှိပြီ။အဲ့ဒီကိုကဒီနေ့ပေါ့နော်ဟိုဒီလူတည်းမှလာပြောတဲ့သူတွေကဝိုင်းရင်ကြွိုင်းအများအားပြောကြတယ်။ဒီနေ့ကိုလင်းလင်းဆိုးကပလန်ကြောင်းကြတယ်ဆိုပါဆိုကိုလင်းလင်းဆိုးကဝိုင်းရင်ကြွိုင်းပြောသွားတယ်ဆိုအဲ့ဝိုင်းရင်ကြွိုင်းကိုကျန်တဲ့သူတွေကလည်းမသိပင်မဲ့မှတ်ထားရမယ်သိအောင်လုပ်ထားရမယ်။ဒါမှနောက်တစ်ချိန်မှာကိုလင်းလင်းဆိုးကပုံမီကြောင်းပြောတဲ့ခါကျရင်ကိုယ့်ရဲ့လူကို
ပြန်ပြီးတော့ TF promote တွေလောက်တဲ့အခါမှာသူဆိုရင်ဘယ်မှနေတာဘယ်လိုမျိုးဘယ်လောက်ရသွားပြီစသဖြင့်ကျွန်တော်တို့ဘာဖြစ်လဲသူ့ရဲ့ why and join ကိုအသုံးပြုပြီးတော့ကျွန်တော်ဘာလုပ်လိုက်လဲ promote လုပ်နိုင်တယ်နော်ဟုတ်ပြီအဲ့လိုမျိုးကျွန်တော်တို့ promote လုပ်ပြရမယ်ပြီး group တွေ group တွေဆိုလို့ရှိရင်ဒီ restart group ဆိုလို့ရှိရင်ဒါ leader message တွေဘယ်လောက်ရတဲ့သူပေါ့နော်သူဆိုရင်ဘယ်လိုဒီကပဲထွက်သွားတာဘယ်သူကပဲထွက်သွားတာနော်ဒီ group တွေကပဲဒါဒါရွှေနေပေါ်လာတာစသဖြင့် group ကို promote လုပ်ပေးရမယ်ပေါ့နော်ဒီလိုမျိုးအပိုင်းဆိုင်ရာတွေရှိမယ်အပြည့်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနေနဲ့နောက်ထပ်သူကနားထောင်နေစဉ်ပေါ့နော်သူကနားထောင်နေတဲ့အချိန်မှာသူနားထောင်လားနားမထောင်လားဆိုတာကိုကျွန်တော်တို့စမ်းစစ်ကဘယ်လိုစမ်းစစ်ကမလဲဆိုတော့ဥမာကျွန်တော်ကမောင်ဖြူကိုကျွန်တော်တို့အခုလမ်းမိတ်ဆက်ပြလိုက်ရဲ့အဲ့ဒီကမှာမောင်ဖြူကအလောက်ကြောင်းကို restart group ထဲမှာဝင်နားထောင်တယ်ဒါပေမဲ့သူကနားထောင်နေလားနားမထောင်နေလားဆိုတော့ကိုမမြင်အောင်အဲ့လိုမျိုးဖြစ်တဲ့အတွက်သူနဲ့ကိုနေရအကောင့် Messenger မှာဖြစ်စေ Telegram မှာဖြစ်စေ friend ရှိတာမယ်ငွေချင်းနားထောင်နေလားနားထောင်ရေးလားစသဖြင့်ကိုကျွန်တော်တို့ကမလုပ်ရမလဲသူကိုကျွန်တော်တို့ဘယ်လိုပြောမလဲနည်းနည်းစစ်ကြည့်ရတယ်ပေါ့နော်သူတကယ်နားထောင်နေလားတကယ်နားမထောင်လားဆိုတော့နားထောင်နေဆိုရင်ငါ့ညီပုံလေးတွေကြည့်ပြီးနားထောင်တော့အဲဒါမှနားလည်မယ်စသဖြင့်ကျွန်တော်တို့နားထောင်နေတဲ့အချိန်မှာနားထောင်နေလားနားမထောင်လားဆိုတာကိုစမ်းစစ်ကြမယ်နော်ဒါ3 4 5ပြီးရင်ကျွန်တော်တို့ကိုယ်တိုင်ကနေပြီးတော့ group တွေထဲမှာအပြုသဘောဆောင်တဲ့စာသားတွေစကားတွေကိုကျွန်တော်တို့ရေးပြရမယ်။အရှိမလီဒါကြီးကတော့ပြောနေပြီ။ဟေးဝင်ငွေပလန်အကြောင်းနံပါတ်၄ဝင်ငွေရဆိုလို့ရှိရင်ကျွန်တော်တို့အရန်တည်းမှာကောင်းတယ်။ကျွန်တော်ပေါ်ရမှာကျွန်တော်အရန်တိုက်လို့ဒီစီပွားရေးကိုကျွန်တော်အဲ့ဒီနံပါတ်၄ဝင်ငွေကိုကျွန်တော်အရန်တိုက်လို့ဝင်ခဲ့တာ။ဟိုကတော့အတတ်မှန်တန်းနဲ့ပြောနေ။ဒါပေမဲ့စာရေးလာဆိုတော့ကိုကမရေးဘူးပဲဆိုပါစို့။ဟိုမရေးဘူးဆိုလို့ရှိရင်ဘာမှမပြုဘူးရေးတဲ့သူတွေကရေးနေမှာပဲ။ဒါပေမဲ့ကိုကိုမိတ်ဆက်တဲ့ကိုမိတ်ဆက်ထားတဲ့နားထောင်နေသူလေးကကိုကိုမိတ်ဆက်တဲ့သူကိုကိုတိုင်ကလည်းစာကလူတွေမှရေးတဲ့အခါမှာဒါငါ့ကိုမိတ်ဆက်တဲ့သူတော့ပဲသူလည်းစာရည်ရေးနေကြတကယ်ဦးရဖြစ်တယ်အဲစသဖြင့်ပေါ့နော်ဒီလိုမျိုးရှိတယ်အဲ့လိုမျိုးကျွန်တော်တို့မင်္ဂလာပါဗျာမင်္ဂလာပါတဲ့အသင်းဝင်လူတစ်ထည့်ထားတယ်ထတ်ဆိုတဲ့တယောက်ကအသင်းဝင်လားအသင်းဝင်ဆိုလည်းပြီးနားထောင်လိုက်ရတယ်နော်ဒီတိုင်းကိုစီသူတော်ဒီမှာထောက်လိုက်လို့နော်အဲကန်စကြောက်လို့ပြင်မယ်ပြင်ပုံလေးပြောင်းခိုင်းတော့ right okay အဲ့တော့ကြည့်ရပြောပြီးတော့တွေ့လိုက်ပါတော့ကျွန်တော်ကတော့ plus ဆက်ဆက်ပို့အဲ့တော့ကျွန်တော်တို့ဒီအနေနဲ့အဲ့လိုမျိုးလေးကျွန်တော်တို့ရှိရမယ်ပြီးပြီဆိုလို့ရှိရင် number 6ဟိုကျွန်တော်တို့ဘာလောက်ရမယ်ဆိုတော့ follow up 6 follow up လောက်ရမယ်เนาะfollower လောက်တဲ့အခါမှာဘယ်လိုမျိုးလောက်ကမလဲကိုကိုတိုင်းလောက်တင်လဲလောက်မယ်အကယ်၍ကိုကိုတိုင်းလောက်လို့မှအဆင်ပြေဘူးဆိုရင် apply နဲ့ညက်ပြီးလောက်တင်လဲလောက်မယ်ခုနကပြောတဲ့ကျွန်တော်တို့ပထမအဦးဆုံးစကားပြောပြလားဆိုတဲ့အခါမိတ်ဆက်တဲ့အခါမှာစကားပြောပြလားသူပမာနေလဲဘာလောက်တယ်လဲဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ဒါကိုသိထားပွားပြီးเนาะအဲ့ဒါကိုသိထားပွားပြီးသိထားပွားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ follower ပြန်လောက်တဲ့အခါမှာကျွန်တော်ကတော့အမအကြောင်းကျွန်တော်ကတော့ဟိုတနည်းအားဆိုဒီတိုင်းကိုပြောင်းလဲပြင်ပြီးပါတယ်။ဘာလဲကျွန်တော်ဘူရင်တော့တင်ပြီးလားတဲ့ဟာသူမှတ်ပြီးတော့သူပြန်တင်ပြီးလားလေ။ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်လူတရားမထွက်သွားခင်သူထွက်သွားနိုင်တဲ့အကြောင်းရင်းတွေကိုကျွန်တော်တို့ကြိုတင်ပြီးတော့သိထားရမယ်။ဥပမာလူတချို့ကဟိုဘယ်လိုပြောမလဲလူတွေကလင်းကလင်းညောင်းထွက်နိုင်တယ်။လူတချို့ကလည်းကျွန်တော်တို့ဘာဖြစ်လဲဆိုတော့ဟိုဒီမှာဝင်လောက်လို့ရှိရင်ဘက်ကွေ15,000ညောင်းဟိုဘယ်လိုပဲချမ်းသာဆိုပြီးတော့ထွက်နိုင်တယ်။အဲ့ဒီຢာတွေကိုကျွန်တော်တို့ကနားလည်အောင်ရှင်းဖို့လို့ပြပြဆိုလို့ရှိရင်လူတချို့ကပါလဲဆိုတော့မိသားစုနဲ့နေတဲ့အခါမှာမိဘနဲ့နေတဲ့အခါမှာမိဘသဘောမတူမှုကြောင့်ထွက်နိုင်တယ်။တချို့ကမျိုးသမီးမျိုးသားနဲ့နေတဲ့အခါမှာမျိုးသမီးမျိုးသားသဘောမတူမှုကြောင့်ထွက်နိုင်တယ်။တချို့ကညီကိုမောင်နှမနေတဲ့အချိန်မှာညီကိုမောင်နှမသဘောမတူတဲ့အတွက်ကြောင့်ဘာဖြစ်လဲကျွန်တော်တို့ထွက်နိုင်တယ်။အဲ့လိုထွက်နိုင်စီတဲ့အကြောင်းရင်းတွေကိုကိုကသိရတယ်။အဲ့တော့ခုနကကျွန်တော်ပြောတဲ့
မိတ်ဆက်တဲ့အခါမှာသူ့စကားပြောပြလားစကားပြောပြတယ်ဆိုရင်သူပမာဏီနဲ့ပါလို့လဲဆိုတာကိုသိနေအဲ့တော့သူပမာဏီလဲပါလို့လဲဆိုတာကိုသိပြီဆိုလို့ရှိရင်ပါလို့ကလေးပမာဏီလဲပါလို့လဲဆိုတာကိုသိပြီဆိုရင်သူဝင်ဝင်ဘလောက်လောက်ပမာဏရနိုင်လဲဆိုတာကိုလည်းကိုခန့်မှန်းလို့ရတယ်ဒါပေမဲ့လူတယောက်ကိုဆက်ဆက်ခင်ခင်ချင်းမှာကြွားပြီးတော့မင်းလာစားဘလောက်ရလဲသွားမေးလို့ဒါမေးကောင်းတဲ့စကားမဟုတ်အဲ့အတွက်ကြောင့်မလို့မမီးတာကောင်းတယ်မိတ္တမိအပ်တဲ့စကားလောက်ပဲဗောနော်အဲ့လိုမျိုးကျွန်တော်တို့ဓမ္မနေလဲပါလို့လဲဆိုတာကိုသိပြီဖြစ်တဲ့အတွက်ဥမာတူအဖေနဲ့နေတယ်အမီနဲ့နေတယ်ဆိုရင်လည်းအင်းစတင်ပြီးတော့ကျွန်တော်တို့မိတ်ဆက်ပြီးသူတို့လည်းတွင်းနေနေရအေးငန်းကြီးအဖေမီနဲ့ဟိုဥစ္စာဖြစ်တဲ့ဆိုရင်လည်းဒီလိုမျိုးစတင်ကလေးရမယ်ဖြစ်စီ follow up ပြန်လိုက်တဲ့အခါမှာဒီလိုပဲကိုတို့ဖေမီနဲ့နေတယ်ဆိုရင်တော့ကိုတို့ဖေဒီမီဒီဆိုတာကွာအသက်တွေလည်းကြီးကုန်ပြီနော်ဟိုဘယ်လိုပြောမလဲဒီခေတ်ပညာအေးကိုသူတို့ live လို့မရတော့ဘူးဤပညာပိုင်းဆိုင်ရာနေမြင့်လာတဲ့အခါမှာအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကိုတို့တွေအနေနဲ့ဒါကကြီးအခုကိုအကူမိတ်ဆက်ပေးလို့ဒီကိုတိုင်းအလုပ်ဝင်လေးလာတယ်။အကြီးကိုတိုင်းညဝါးချင်းမြင်တယ်။ကြီးသဘောကျတယ်ဆိုတော့ကြီးဆုံးဖြတ်တာမှာအဲမိဘဆိုတာတော့ကောင်းစီချင်တာမှန်တယ်။ဒါပေမဲ့ငါကြီးရောမိဘကကောင်းစီချင်ဘူးလား။ကောင်းစီချင်တယ်ဟုတ်ပြီလားဒါဆိုရင်ငါကြီးဥပမာလေးပြောပြမယ်ကွာတချို့တွေကမိဘသဘောမတူမင်းဒီမိမနဲ့မอยู่နဲ့ဆိုခိုးရလိုက်ပြီးကြတယ်ဟုတ်လားဒါဆိုလို့ရှိရင်ငါကြီးအနေနဲ့ဒီမှာကိုမိဘလည်းကောင်းမဲ့ဘဝကောင်းမဲ့ကိုလည်းရှည်တက်လမ်းနိုင်မဲ့အလုပ်လေးငါကြီးအနေနဲ့စဉ်းစားတော့အစားတစ်ဖြင့်ချိုးကားတယ်ဗောနော်အဲ့လိုမျိုးချိုးကားနိုင်သူဘယ်မှာနေလဲဘာလုပ်တလဲဆိုတဲ့အချက်ကိုကြည့်ပြီးတော့ချိုးကားမှုတွေလည်းကျွန်တော်တို့ပြုလုပ်ကြမယ်သူထွက်မသွားနိုင်အောင်အဲ့လိုမျိုးအချက်တွေကိုကျွန်တော်တို့ပြုလုပ်မှသာလေကျွန်တော်တို့ဒီအနေနဲ့အသင်းဝင်တယောက်ကိုကောင်းစွာရရှိမှာဖြစ်တယ်ဒီတော့နောက်ထပ်ချက်အနေနဲ့ကဘာလဲဆိုတော့သူ့ကိုမိတ်ဆက်လိုက်တဲ့အခါမှာเนาအဲ့တော့နောက်ထပ်ချက်ကသူ့ကိုမိတ်ဆက်လိုက်တဲ့အခါမှာသူအားချိန်နဲ့ကြိုက်ပြီးတော့အလုပ်အကြောင်းသိရင်ကိုကစီစဉ်ပြီးတက်ကဥမာတော့အိုမန်ဆိုလို့ရှိရင်အိုမန်နိုင်ငံသားကလူရှိတယ်အဲ့လိုကလူတွေနဲ့ကျွန်တော်တို့အဲခေါင်းဆောင်တွေပြောပြီးတော့ကျွန်တော်တို့မလုပ်ပြရမလဲစီစဉ်ပေးရမယ်ဘို့ဘို့သူကတော့ထိုင်းကမြန်မာနိုင်ငံကဟုတ်ပြီ UD တွေများနေတယ်ဘယ်လိုပဲချမ်းသာဆိုရင်လည်းကျွန်တော်တို့တွေအနေနဲ့အစဉ်သင့်အောင်အဲသူ့ကိုapply down line ညှက်ပြီးတော့ why why ရှင်းပြပေးတင်တာမျိုးရှိရင်ရှင်းပြပေးတင်ဒါမျိုးရှိရင်ရှင်းပြပေးရမယ်ပေါ့နော်ပုံမှန်အဖြစ် solution เนาะကျွန်တော်တို့အတင်းဝင်တယောက်ရဖို့ဆိုတာကဒီလိုအချက်လက်ဒီလိုအပ်တယ်အဲ့တော့ခုနဒီတိုင်းကိုလွင်လွင်ဆိုးပေါ့နော်ကိုလွင်လွင်ဆိုးအနေနဲ့ကတော့ဟိုဒီလိုအချက်ပေါ့ကျွန်တော်ပြောသွားတဲ့အချက်တွေအကုန်လုံးထဲမှာဟို light လောက်ဖြစ်တာတွေတော့ပါလိုက်မယ်မလုတ်ဖြစ်တာတွေလည်းပါမယ်ဟိုဘယ်လိုပြောမလဲဘယ်ယာတွေ live လုတ်ဖြစ်လဲဘယ်ယာတွေ live မလုတ်ဖြစ်လဲပေါ့ဒီတိုင်းအနေနဲ့အတန်လေး mic ခွက်လေးဖွင့်ပြီးတော့ပြန်ပြောလာပြပါအောင်ကဲပါလီတာကြီးရေနော်ကျွန်တော်ဒီအလုတ်ကြောက်မရှယ်ခွဲလာပေးတဲ့အခါမှာအာတချို့လူတယ်လေးကိုလည်းစကားပြောဖြစ်တဲ့တချို့လူတယ်လေးကိုလည်းစကားမပြောဖြစ်ဘူးအာကျွန်တော်ဒီထမ်းမဆွေးရတော့ဒီခဏချိန်ထမ်းမဆွေးရတော့အာကျွန်တော် live ပြီးတော့မလုတ်ဖြစ်တဲ့အာအခြေလေးဂိုင်းညီနေပါတယ်ခင်ဗျာလီတာကြီးရေအဲ့တော့ဟိုကျွန်တော်တို့ live မလုပ်တဲ့အချက်နဲ့ကိုက်ညီနေတယ်ဆိုတာကဘယ်နှစ်ချက်လောက်ကို live မလုပ်ဖြစ်တဲ့အချက်လေးတွေရှိတယ်ပေါ့အော်ကျွန်တော်ဒီလိုမျိုးတက်တာထားလိုက်တဲ့အခါမှာသူကိုတက်တာကိုမထားခဲ့ကျွန်တော်ကအာဒီဖုတ်ပြောလို့ရတဲ့သူတွေဆိုရင်လည်းအာသူလည်းလူမှုရေးအလောက်ကြောင့်မေးတယ်အာမေးပြီးတော့မှသူအနည်းနဲ့အာသူအနည်းနဲ့ဝယ်ရပြီးတော့နားထဖို့လေလောက်ဖို့တဲ့အချက်ပြလားဆိုပြီးတော့ကျွန်တော်ကြည်ပြီးတော့မှထပ်ပေးတယ်အာပြရဆိုရတော့ကျွန်တော်ဒီလိုမျိုးတေတာရှာတဲ့အချိန်မှာဝိစတာတေတာရှာတဲ့အချိန်မှာအာတစ်ခါတလေစကားမပြောဖြေဘူးပေါ့နော်သူနားထောက်လားမနားထောက်ဘူးလားအာကျွန်တော်ပြန်ပြီးတော့ဆေးဆေးမဖြေဘူးပြရဆိုရဒီလိုမျိုးနားထောက်လိုက်တဲ့အခါပြီးတော့အာကျွန်တော်တို့ဒီလိုမျိုးတေတာပြီးတော့အခါမှာဖိုလိုအပ်ပြန်လဲပြီးတော့မလိုက်ဖြေတဲ့အခါလေးရှိပါတဲ့ခင်ဗျာအာဟုတ်ပြီနော်ဒီအရာလေးတွေကိုကိုယ်ကိုယ်တိုင်ပြန်မြင်ကြည့်ပေါ့နော်အခုနားထောင်နေတဲ့သူတွေထဲမှာလည်းအဲ့တိုင်းပဲ follow up ဆိုတဲ့အရာကကျွန်တော်ပြောတာအတင်းဝင်လဲလိုက်ရတယ်ကိုယ့်ရဲ့မိတ်ဆက်ထားတဲ့သူကိုလဲလိုက်ရတယ်ပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့ခေါင်းဆောင်ကိုယ့်ရဲ့ဖွဲ့စည်းဒါကြီးအားလုံးက follow up
เราเปลี่ยนเลยสักตัวมือตัวสักตัววิโรยินดีมาดูน้าน้าท่านเลยยินดีมีสิ่งใดมาบ้างเนาะแล้วจันนรู้ดีฟอลล์เวอร์มาเลยใช่ไหมนะกูไม่สไลด์เด้ไม่สไปเดียตัวกูกระดูกซ้ายจริงสุดแรกมาเลยมาซ่ากันมาจันนรู้มาสินะกระดูกมาเราเปลี่ยนมาเลยไม่รู้ละตัวนู้นเบนังมาเบย์ยังนี่ยังมีกู้เชนเนี่ยกู้จีละวิสต้าซาวตัวกันน้าท่านบันนามินเนลูดีเลยงามินเนลาเวลูเลยส์นี่ยี่กระดูกน้องงามินเนลาสุดซาบีเนาะเออเดี๋ยวรู้ยังเลยเขาโดนละအဲ့တော့ဆယ်မိနစ်နေစပြီးပြောလို့ရတယ်လေဟုတ်လားလားအဲ့လိုမျိုးဆိုရင်တို့တွေအနေနဲ့ပို့ပြီးတော့ဟိုပို့ပြီးတော့လက်ချစီတယ်ပေါ့နော်โอเคဒီတော့ခုနလိုစကားတွေခေါ်ပြောတဲ့အခါမှာလည်းယုံကြည်မှုကိုကျွန်တော်တို့ပေးရအောင်မယ်ယုံကြည်မှုကိုဘယ်လိုပေးရမလဲဆိုတော့မလေးလာခင်မှာဆိုလို့ရှိရင်တော့သူ့ကို screen video တွေပါပြီးပြပြီးတော့ပေါ့နော်အဲဒီမှာတော့ဒီလိုဒီကြောင်းမယ်ဒီလိုဒီကြောင်းဆိုပြီးတော့စသဖြင့်ပြပြီးတော့ကျွန်တော်လုံနိုင်မယ်โอเคဒါဆိုရင်ဒါကိုလွန်ဆိုးနေနေပေါ့နော်ကျွန်တော်ဖြည့်ပြီးတဲ့အဖြေလေးတွေကိုစိုက်တင်တတ်မှုရှိလားအဲအဲ့ဒါဟိုရှိတယ်ဆိုလို့ရှိရင်ရှိတယ်ပေါ့နော်ဟိုနည်းနည်းဒီလီတာကိုလွန်ဆိုးနေနေဖြည့်ပြီးတာစိုက်တင်တတ်မှုရောရှိလားအော်ဟုတ်ကဲ့ပါခင်ဗျာအာလီတာကြီးဖြည့်ပြီးတဲ့အရာလေကျွန်တော်တွေ့အရာကိုမှတာဖို့မပြန်နိုင်ပါဘူးဒီတိုက်လှောက်ချတော့မှဆိုရတော့အာကျွန်တော်ရလာလေးထွက်ရှိလာမှဆိုတော့ရုပ်ကြည့်ပါတယ်လီတာကြီးကိုလည်းအရာနှမှာကျေးဇူးတင်ပါတယ်ခင်ဗျာอ่าโอเคบาเนาะจุ๊บๆติมาเลยอะคืออ่ะบ่เนาะดาลีไดกุลลินซัวตัวไม่สะไม่ย่าดาหมูย่าเลยย่าได้ตัวย่าบีอติมวนเนี่ยปยัตนาโกผีชิ้นยันเปียวไปไล่เดอัจฉะอลักษณ์นี้ဖြစ်တယ်เนาะเออไม่สะล้นๆโกไม่ย่าได้ทุกตาก็ชื่อมาเจียนเนี่ยไม่ย่าได้อปายกันนะเนาะไม่สะย่าบีอติมวนย่าบีเอ็กเซคิวทีฟไม่ปိတ်ได้อปายอ่ะแหละต้องมาเจียนเลยအဲ့လိုမျိုးပြောမယ်ဆိုရင်တော့ तू อ่ะဒီစီးပွားရေးလောက်တဲ့အခါမှာဟိုအပိုင်းနေနေပေါ့နော်ဘာအပိုင်းလေးတွေရှိနေမိတ်ဆက်မရတဲ့အပိုင်းเนาะမိတ်ဆက်ရတဲ့အသင်းမဝင်တဲ့အပိုင်းအသင်းဝင်တဲ့ EH ရှယ်ယာမဝင်တဲ့အပိုင်းဟုတ်เนาะအဲ့တော့ဟုတ်ပြီ ဒါဆိုရင်ကျွန်တော်တို့မိတ်ဆက်ဟိုနောက်ထပ်ပေါ့နော်ဘသူနောက်ထပ်ပါတွေထပ်ပြီးတော့မေးချင်နေလဲမေးချင်တဲ့သူတွေကျွန်တော်တန်လေးထုတ်ပြီးမေးလာနော်အဲမိုက်ခရိုအပ်ပါတယ်ဘသူမေးချင်နေလဲနောက်ထပ်โอเคเนาะမင်းချင်တဲ့လူမရှိရင်ဒီမှာကျွန်တော်ကိုမက်ဆန်ဂျာကနေပြီးတော့ဒီတယောက်ကမိသားစုရဲ့သူကကွာပြီးတော့လူတွေကိုအခွင့်အလမ်းပေးတယ်အဲ့လိုအခွင့်အလမ်းပေးတဲ့အခါမှာသူ့ကိုပေါ့နော်ဒီမှာโอเคเนาะဒီမှာသူ့ကိုပြန်ပြီးတော့ပြောတယ်ဘာပြောသလဲဆိုတော့ဒီမျိုးလေးပြောတယ်ပေါ့နော်โอเคအဲ့ဒါလေးကိုပြန်ပြောပြမယ်ဒါသူပို့ထားပေးတဲ့ပုံလေးကိုကျွန်တော် screen shot ပြန်ပို့ပေးတာပေါ့နော်โอเคကျွန်တော်လာမေးတော့ကျွန်တော်ကဘာပြောလိုက်လဲဆိုတိုင်းဒီတယောက်ကိုsorry ဒီမှာโอเคเนาะชูจ้าတော့လည်းပြည်သူဘောဆောင်တယ်ချူจ้าတော့လည်းပြည်သူဘောမဆောင်ဘူးပေါ့เนาะသူကကျွန်တော်ပို့ပြီးတာပုံဝန်ဥစ္စာဖြစ်လာမကြည့်ဒီမှာဒီလိုလေးတဲ့ပုံတစ်ယောက်ကအခုလောက်ခုလားတဲ့တခုလောက်ပြောချင်တယ်တဲ့အဲ့ဒါကအပုံရှုံးနေဗျာတဲ့နော်အဲ့ဒါတွေတော့အပုံရှုံးနေပေါ့နော်သူပြောတာကသူအဲ့ကောင်လေးပြောတာကဒီမှာအဲ့ဒါဘောဗျာတုတ်ကိုလာမေးတော့ကျောက်ကလည်းဖြေလိုက်တဲ့အခါမှာဘယ်လိုဖြေလဲဆိုတော့
ဘယ်လိုမျိုးလေးကျွန်တော်အဖြေလိုက်တယ်နော်အဲ့တော့ကျွန်တော်တို့ဒီလိုပြဿနာတွေကြုံလာပြီကိုနဲ့အတိုက်ခံနေစကားပြောလာတယ်ပေါ့နော်အဲ့လိုမျိုးစကားပြောလာတဲ့အခါမှာတဲ့ဟိုဘယ်လိုပြောမလဲကျွန်တော်အများကြီးကြုံဘူးလေကျွန်တော်အများကြီးကြုံဘူးလေဆိုတာကကျွန်တော်အပြင်မှာကောဟို online နေမှာရောပေါ့နော်အများကြီးကြုံဘူးလေဟိုလူတွေကဒီစီးပွားရေးကိုလာဝင်လုပ်လာဝင်လုပ်တဲ့အခါမှာသူတို့ကမလုပ်ချင်တော့ပြန်ထွက်သွားတယ်ပြီးတော့လုပ်နေတဲ့သူတွေကိုဗာပြောလဲဆိုတော့အဲ့ဒါအကုန်ရှုံးနေဟိုကဖြစ်တယ်ဒီကဖြစ်တယ်ပြောတယ်ဟုတ်ပြီအခုချင်းစီကျွန်တော်တို့ကစီစစ်မှရစီစစ်နိုင်တာမှလည်းတန်ခါကြအဲ့တော့ကျွန်တော်တို့စီစစ်ကြည့်ရအောင်ပေါ့နော်စစ်စစ်ကြည့်အောင်ဆိုလို့ရှိရင်ကျွန်တော်တို့ဒီအနေနဲ့ဒီအလုပ်ကိုစတင်လေ့လာစဉ်ကာလတုန်းကကျွန်တော်တို့ကိုအတင်းကြီးလောက်ပါလို့ပြောလားမပြောဘူးဘာလို့ပြောလဲကြိုက်မှလို့အဲနော်โอเคကြိုက်လို့တကယ်ဝင်ဝင်အကန့်သတ်မရှိဘူးစူးစမ်းနိုင်တယ်ဆိုတာကိုသိလို့ကြိုက်လို့အားလုပ်ခဲ့လေလောက်ခဲ့အဲ့လိုလောက်ခဲ့တဲ့ခါမှာဝင်းဝေပလန်ထဲမှာပါပြောထားလေမိတ်ဆွေပြီးအရင်ဥဆုံးအတင်းဝင်ရမယ်အတင်းစပြီးတော့ဝင်တယ်ဟုတ်ပြီနော်ကြိုက်လို့လောက်မယ်ဆိုတော့ဘာလို့လဲအတင်းစဝင်တယ်အဲ့လိုအတင်းစဝင်တဲ့ခါမှာဘာစလောက်တာလဲဆိုတော့300ဗတ်ကိုကကုန်သေးတွေအားဝါရီရကြည့်ရတယ်ဆိုတော့အောင်ရပန်မြန်မာငွေနဲ့တော်ကိုတွက်ကြည့်ပေါ့နော်ထားပါကျွန်တော်တို့ member ဝင်တယ်အဲ့လိုဝင်တဲ့အခါမှာကျွန်တော်300ပတ်ပေးရတယ် passport made to ပေးရတယ်ပြီးပြီဆိုရင်ကျွန်တော်တို့သုံးမမှတ်ပုံတယ်ပေါ့နော်ဘန်ဖွင့်လာတဲ့သူဘန်ပေါ့အဲ့လိုမျိုးပေးတယ်ဝင်ခဲ့တယ်အဲ့လိုဝင်ခဲ့တဲ့အခါမှာကျွန်တော်တို့ရှုံးလာအဲ့ဒီ300ဘတ်ကနှစ်မျိုးအတွေးနှစ်မျိုးရှိနော်နံပါတ်1အတွေးကကလေးကြတော့ဘာဖြစ်လဲဆိုတော့ရှုံးနေဘယ်လိုရှုံးနေလို့တွေးလဲဆိုတော့အခုပဲဝင်လာဝင်လေးလာတယ်အခုပဲနားထောင်နေ300ဘက်ကြီးငါအတင်းပေးတွေ့ရတော့မယ်ရှုံးနေလို့သူကတွေးလိုက်တာဘာမှအုံနောက်ထဲမှာမရှိဘူးနံပါတ်1အတွေးမရှုံးဘူးဘယ်လိုတွေးလဲသူကအော်300ဘက်ပေးတွေးနေငါတန်ဖိုးရှိတဲ့ဇကားတွေဘာဖြစ်လဲကရုမာနားထောင်ရတယ်ကရုမာနားထောင်ရတယ်ပြီးရင်အကြံပေးကြတယ်ပြီးရင်တင်ပြကြတယ်ပြီးရင်လက်တွဲခေါ်တယ်အပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပစ္စည်းတွေကိုလက်ကားစီးနဲ့ရတယ်ဟုတ်လားပြီးပြီဆိုလို့ရှိရင် website internet website ပြန်ရတယ်ပြီးပြီဆိုလို့ရှိရင်ဘယ်နေရာရောက်ရောက်လုပ်လို့ရတယ်နောက်ပိတ်ဆုံးများဟိုဘယ်နေရာရောက်ဆိုတာ online shop လုပ်ချင်အောင်တော့မှဈေးအောင်ဈေးဝယ်ဟိုဒီ company မှာရှိတဲ့ပစ္စည်းမျိုးပေါင်းရာတူဈေးအောင်ဈေးဝယ်လုပ်ချင်အောင်တော့မှရောင်းဝယ်လုပ်လို့ရတယ်ဘယ်နေရာရောက်ရောက်ဟုတ်လားဘယ်နေရာရောက်ရောင်းဝယ်လုပ်လို့ရတယ်ဟုတ်လားပြီးရင်ကျွန်တော်တို့ဘာဖြစ်လဲလူအများနဲ့ပေါင်းတင်ဆက်ဆံရတယ်စင်ကာပူမလေးထိုင်းလာအိုကမ္ဘောဒီးယားစသဖြင့်ကျွန်တော်တို့လက်ရှိကိုယ့်အနေကိုဇန်နပုတ်မှာပဲနေမယ်ကိုနေတဲ့ရန်ကုန်မှာပဲကိုနေမယ်ရန်ကုန်အလုပ်ပဲကိုလုပ်မယ်မြစ်ကြီးနားမှာပဲနေမယ်မြစ်ကြီးနားလောက်ကိုပဲမြစ်ကြီးနားမှာလုံးတယ်မလေးမှာဘာဖြစ်လဲသူမသိဘူးမလေးငွေဘယ်လောက်อ่ะမြန်မာငွေဘယ်လောက်တန်လဲသူမသိဘူးမလေးမှာလောက်ကောင်းလားမသိဘူးစင်ကာပူမှာဘယ်လိုနေထားလဲမသိဘူးကြောက်ချင်တာသူ့နယ်ပယ်မှာပဲသူသိတယ်အဲ့တော့အဲ့ဒါမကောင်းလားကောင်းတယ်ထင်တဲ့သူကကောင်းတာပဲမကောင်းထင်တဲ့သူကမကောင်းဘူးဘာကြောင့်လဲညကျွန်တော်တို့ကအသိဉာဏ်အသိဉာဏ်ပညာအမြင်ကြွယ်ဝလာခြင်းကကျွန်တော်တို့ဘဟုတုတ္တလို့ခေါ်တာ
အဲ့ဘုဒ္ဓတာတွေလေကျွန်တော်တို့ဘာဖြစ်လဲများစွာရလာတယ်ဟုတ်လားကျွန်တော်ဆိုအရင်တော့ငါဆိုဒီမှာအသိဝင်နေတော့ဆိုလို့ရှိရင်ဘာဖြစ်လဲကျွန်တော်ဘာကောင်မှဘယ်မှသွားမတက်ဘူးဒီမှာအသိဝင်လိုက်တဲ့အခါမှာကျွန်တော်ဘာဖြစ်လဲတပြည်းပြည်းပေါင်းစင်းလေးများလာတယ်သွားတက်လာတက်လာတယ် PDF တွေစီးတက်လာတယ်စသဖြင့်ပေါ့နော်အဲ့လိုမျိုးတက်โอเคဟုတ်ပြီဒါအသိဝင်လိုက်တယ်300ဘတ်ပြန်ရတဲ့ရတယ်နံပါတ်1 share ဝင်တယ်အဲ့ share ဝင်တဲ့အခါမှာတချို့ကဘယ်လိုတွေးလဲတစ်အတွေးရှုံးနေသူကရှုံးနေပဲတွေးတာဘူးပိတ်နေတာဟုတ်ရှုံးနေတွေးတဲ့သူကရှုံးနေပဲပြောမှာပဲဘာဖြစ်လို့အဲ့လိုမျိုးကျွန်တော်ပြောတာလဲလက်ပွားတစ်ခုကိုလက်ပွားတစ်ခုကိုအကိုတို့ထောင်ကြည့်လိုက်ကိုမြင်နေရတာကလက်ပွားကိုဘက်ကကြည့်ရင်လက်ဖမိုးသူမြင်ရတာလက်ဖမိုးသူမြင်နေရတာလက်ပွားငါလိုလက်ပွားပဲထင်နေလို့ပြောရင်မှားသွားလိမ့်မယ်ဘာလို့လဲသူမြင်တာလက်ပမိုးကိုအဲ့တော့အမြင်မတူဘူးလေအမြင်မတူတဲ့အရာကိုပြိုင်ငင်းလို့မရအောင်ဒါပေမဲ့အမှန်တရားဆိုတာတော့ရှိသမဲပဲဒါပေမဲ့အန်တုခံပပြီးပြောချင်တယ်ဆိုရင်တော့ပြောလို့ရတယ်အမှန်တရားဆိုတာပြောလို့ရတယ်အဲ့တော့အဲ့လိုမျိုးပြောမယ်ဆိုရင်မိတ်ဆွေမှာပြောဖို့စကေးရှိရဘယ်လိုမျိုးစကားနဲ့ပြောမှရမလဲဆိုတော့အဲ့လူလူတွေကိုရေးစစ်ကြရရင်စစ်တရားစကားစနေလို့ခေါ်တဲ့စကားနီးနဲ့ပြောမှရပြောမယ်ဆိုရင်ကျွန်တော်တို့နော်ဟိုဒါမြန်မာတွေတုံးနေကြစကားကြီး10ခုရှိတယ်ဗျာစကားကြီး10မျိုးရှိတယ်အဲ့ဒီကရင်စစ်တရားစကားပြောနီးလို့ခေါ်ရင်အဲ့ဒီစကားပြောနီးနဲ့မိတ်ဆွေပြောမှရပါဘာလို့လဲသူဘယ်မှထွက်ပေါက်မရှိအောင်ပြောပြီးတော့မှဘယ်ဟိုမှထွက်ပေါက်မရှိဘူးညင်းလို့လည်းမရဘူးဆိုတော့ပုံစံမျိုးအထိပြောမှမိတ်ဆွေအနိုင်ရလိမ့်မယ်အနိုင်ရရင်ရောဘာဖြစ်မလဲမုန်းပွားမယ်ဒါပဲရှိတယ်โอเคပြောပြမယ်တစ်သမားကတော့ရှုံးနေနှစ်သမားကမရှုံးဘူးရှယ်ယာဝင်တဲ့ခါမှာဘာကြောင့်လဲကဲရှယ်ယာဝင်နေပစ္စည်းတွေကျွန်တော်တို့မရဘူးလားရတယ်ဟုတ်ပြီနော်ပစ္စည်းတွေရတယ်နံပါတ်1ရှယ်ယာဝင်လိုက်တဲ့ခါမှာပစ္စည်းတွေရတယ်အဲ့ဒီပစ္စည်းကဘယ်သူရွေးချယ်ဥပမာပေါ့နော်အဲ့ဒီပစ္စည်းကဘယ်သူရွေးချယ်ဒါရရှယ်ယာဖွင့်တယ်ကွာငါအတုံးမလို့တဲ့ပစ္စည်းတွေဒီကောင်ငါ့ကိုလာပေးတယ်ကလုံးအဲ့လိုမျိုးလားမဟုတ်ဘူးမိတ်ဆွေအတုံးလို့တဲ့ပစ္စည်းတွေမိတ်ဆွေအတုံးတင်မဲ့ပစ္စည်းတွေကိုယ်တိုင်ရွေးချယ်ပြီးတော့ယူလာဟုတ်ဘူးလားမိတ်ဆွေကလယ်ဆိုင်တယ်ဆိုရင် transform နေမိတ်ဆွေယူတယ်မဟုတ်ဘူးလားဘာလို့မိတ်ကတ်တွေမယူလာလဲလေကွင်းကိုမိတ်ကတ်သွားလိန်လို့မှမရတာကြီးဟာ transform သွားဖြန်းမှရမှာဟုတ်အဲ့တော့မိတ်ဆွေဒီမိတ်ဆွေနဲ့ asset တဲ့ပါဝင်ယူလဲရှောက်ဖို့လမ်းကြောင်းနဲ့သဟဇာတာတဲ့မဲ့စီးပွားအကွက်မြင့်နဲ့ဈေးကွက်မြင့်နဲ့ကျွန်တော်တို့အရာကိုမိတ်ဆွေရွေးချယ်တဲ့ပစ္စည်းကိုယူတယ်အဲ့တော့ကျွန်တော်ပစ္စတ်ကားပေးရတာမဟုတ်ဘူးပစ္စည်းရတယ်ပစ္စည်းကိုဘသူရွေးချယ်လဲမိမိရွေးချယ်ကဲပစ္စည်းတုံးတယ်ဘသူကောင်းလာတယ်မိတ်ဆွေပစ္စည်းတုံးတယ်ဘသူကောင်းလာတယ်မိတ်ဆွေကလေသမားစစမောပစ္စည်း transform ကိုပြောင်းသုံးလိုက်မိတ်ဆွေလည်းဘုရားထွက်တော့မတိုးလာဘူးလားတိုးလာတာမှန်တယ်တိုးလာတော့မိတ်ဆွေလည်းဘုရားကောင်းတယ်မဟုတ်ဘူးလားပုံမှန်လည်းရှားမဝယ်တော့မှာပဲမဟုတ်ဘူးလားဟုတ်ပြီလားကဲမိတ်ဆွေက SOD တောက်တယ် SOD ဝင်တောက်တယ်နောက်ပြစ်လာမဲ့ကျမ်းမာရေးအတွက်လဲကာကွယ်ထားရုံနဲ့မကရှိနေတဲ့ကိုမရှိနေတဲ့ဘယ်လိုပဲဆဲတွေလဲမကောင်းသွားစေဘူးလားဘသူကောင်းစေလဲကိုကောင်းစေဟုတ်တယ်လားဒီပစ္စည်းကိုတောင်းတယ်ဘသူကောင်းစေလဲကိုပဲကောင်းစေဘသူရွေးချယ်လဲကိုရွေးချယ်တာဒီပစ္စည်းကိုဘာကြောင့်ရွေးချယ်လဲဆိုရင်တော့စီးပွားရေးလုပ်ဖို့ရွေးချယ်ခဲ့တာဟုတ်ပြီလားစီးပွားရေးလုပ်ဖို့ရွေးချယ်ခဲ့တာအဲ့လိုရွေးချယ်ပြီးတော့ကျွန်တော်တို့ယူလိုက်တဲ့အခါဘသူကောင်းလဲဆိုတော့ကိုကိုတိုင်းပထမဆုံးလက်တွေ့ကတောင်းသူကောင်းလားတုံးတူကောင်းပြီးတဲ့နောက်မှာကျွန်တော်တို့ဒီအနေနဲ့ဘာဖြစ်လဲ
ဆက်ပြီးတော့ကြိုးစားဖို့ပဲလို့ဆက်ပြီးတော့ကြိုးစားဖို့ပဲလို့လူတွေကဒီဒီအထိတော့တို့ကရှုံးနေဆိုတဲ့အတန်လည်းမထွက်ဘူးเนาะခုနမိတ်ဆွေတို့ဟိုအွန်လိုင်းမှာငါလောက်ကြီးရဲ့ဟိုဖြစ်တဲ့ဒီဟာဖြစ်တဲ့ဆိုတဲ့သူတွေကဒီအထိသူရှုံးနေဆိုတဲ့စကားကိုသူမထွက်သေးဘူးမပြောသေးဘူးဘယ်လိုအချိန်ပြောလဲဆိုတာပြောပြမယ်အဲ့တော့ तू ကလောက်ပြီးတဲ့ခါမှာ executive ပိတ်ပြီးပြီ last ပုံမှန်လေး150တုံးတယ်ဒါလည်းကိုသုံးမှုပဲဟုတ်ပြီနော်ကိုစီပွားရေးအတွက်လောက်ဟုတ်ပြီဒီကမှာဘာဖြစ်လို့အဲ့လိုမျိုးကျွန်တော်တို့ share ဝင်ခဲ့လေပစ္စည်းတွေကိုဝယ်တဲ့အခါမှာဘယ်လိုပဲဖြစ်ဖြစ်တန်ကြီးအနေနဲ့ပမာဏနည်းနည်းလေးညားပြီးတော့ဝယ်ကြတယ်မှန်နေဒါပေမဲ့ကျွန်တော်တို့တစ်သက်လုံးလောက်လို့ရတယ်ကျွန်တော်တို့ဝယ်ခဲ့တယ်လောက်တယ်လောက်ခါမှာကျွန်တော်တို့ခုနကဒီစတမနားထောင်နေဝင်ငွေ plan ဆိုတဲ့အကြောင်းတွေကိုတော့ကျွန်တော်တို့ live လောက်လို့ပြီးပြီဟိုလဝင်ဝေး plan တဲကပေါ့နော်ကျွန်တော်တို့အဲဇာကွက်6ကွက် only plan တဲက3ချက်စတင်ခြင်းဆိုတဲ့အရာကိုတော့ကျွန်တော်တို့လှုပ်လို့ပြီးပြီဘာလှုပ်လို့ပြီးတာလဲအသင်းဝင်လိုက်ပြီပြီးတော့ share ဝင်လိုက်ပြီလာစင်တော့ PC 150ပိတ်လိုက်ဟုတ်ပြီမှန်ပြီအဲ့လိုမျိုးပိတ်လိုက်ပြီးတဲ့အခါမှာမိတ်ဆွေတို့ဘာကရုထက်ရခဲ့လဲဘာကလို့ထည့်ရခဲ့လဲ STARD step app step app group ကိုမိတ်ဆွေတို့ရခဲ့ဟုတ်တော့လားဒီ chat တစ်စင်းထပ်ပြီးတော့မြင်ပါမြင်ဖို့ရန်အတွက်ဆိုပြီးတော့ share ဝင်တင်တန်းတွေကိုကျွန်တော်တို့ရရှိခဲ့အဲ့ဒီ share ဝင်တင်တန်းတွေမှာဘာပြောလဲဘာပြောတယ်လဲအဲ့ဒီပြောတဲ့အတိုင်း line လုပ်သလားခုနကပလန်နဲ့အတိုင်းတော့တုံးချစတင်လိုက်ပြီတင်းဝင်နေရှားဝင်နေ executive page ဒါတော့ number 6တောင်းတော့နေအဲ့တော့ star group ရတယ် star group ထဲမှာဘာပြောလဲပစ္စည်းတရားရင်တော့တုံးဆွဲပါကျွန်တော်တို့အလုပ်မလဲ executive ညောင်းပိုက်ပါဒါလေးလှုပ်လိုက်တယ်အဆက်လေး356တည်းကတုံးချစတင်ခြင်းမှာနံပါတ်1အဆက်လေးတင်တန်းလေးကိုတက်ပါတက်လားအခုမိတ်ဆွေတို့တက်မှန်ပြီအဲ့လိုတက်ပါတင်ပါဆိုတဲ့အခါမှာကျွန်တော်တို့တင်နေဒါပေမဲ့လက်တွေ့လိုက်လောက်တာမလောက်လားအဲ့ဒါကိုကျွန်တော်တို့စမ်းစစ်ကြအောင်အဲ့တော့ကျွန်တော်တို့အလုပ်ဒီစီးပွားရေးမှာရှယ်ယာဖွင့်ပြလိုက်တာဝင်ငွေလိုချင်လို့ဝင်ငွေရအောင်လောက်တဲ့အလုပ်ကိုလောက်တလားဒါဦးမီးရအဲ့တော့ဝင်ငွေရအောင်လောက်တဲ့အလုပ်ကိုလောက်တလားဆိုတော့မိတ်ဆွေတို့မလောက်သေးဘူးလောက်မှရမှာမလောက်ရင်မရဘူးဘယ်လိုလောက်ကြမလဲလောက်ရန်ကတင့်တင်တာနှစ်လက်တွေ့ချက်တုံးလက်တွေ့ကျင့်သုံးပြုပြန်တာပြီးရင် live လုပ်တာဟုတ်လားကျွန်တော်တို့ကအခုလက်ရှိစဉ်းစားမယ်ကျွန်တော်တို့ဝင်ငွေရအောင်လုပ်တဲ့အလုပ်ကိုလုပ်သလားကျွန်တော်တို့လုပ်တဲ့ဝင်ငွေရအောင်လုပ်နေတဲ့အကန့်နေနံပါတ်1တင်းနေတယ်နံပါတ်2လက်တွေ့ကျင့်သုံးသလားပြုပြင်လားဆိုတော့အဆင့်ကိုရောက်တဲ့သူလည်းရအောင်ရောက်တဲ့သူလည်းမရအောင်ဒါမဲ့တတိယအဆင့်ဖြစ်တဲ့ live လုပ်သလား action live လုပ်သလားဆိုတဲ့အဆင့်ကိုဘူးမမရမရဘူးဆိုလို့ရှိရင်မရအဲ့တော့ကျွန်တော်တို့ပြောထားတယ်ဒီစီးပွားရေးမှာ3နှစ်မှ5နှစ်လို့ပြောထားတယ်ဒါပေမဲ့သူတို့ကလုပ်တယ်ဘာဖြစ်လဲ3လ4လ5လလောက်ပဲလုပ်တယ်အဲ့လိုလုပ်တဲ့အခါမှာရလမထွက်ဘူးဘာကြောင့်မထွက်ကလေးဆိုတော့ခုနကပြောတဲ့လုပ်ရန်တင်တယ်นี่ละตุ่ยจินตองล่ะปุ๊บเปลี่ยนล่ะอะห่าတော့ကျွန်တော်လည်းမသိဘူးပြီးရင်ไลฟ์လုပ်သလားဆိုတာကျွန်တော်လည်းမသိဘူးအဲ့ဒီမှာသူတို့ကမရတော့ထွက်တဲ့အခါမှာဘာဖြစ်လဲထွက်တဲ့အခါမှာဘာဖြစ်လဲဒ
ဒီစီးပွားရေးကိုလုံနေတဲ့သူကိုဘာပြောလဲငါလုံပြီးသွားပြီငါ3လလောက်လုံလိုက်တယ်4လလောက်လုံလိုက်တယ်ငါဘာမှမရဘူးအဲ့ဒီတောင်ရှုံးနေပထမတော့သူရှေ့ဝင်တော့လူတွေးနေရှုံးလားမရှုံးခဲ့ဘူးเนาะငါသူထွက်သွားပြီနောက်ပိုင်းမှာတော့ရှုံးတယ်လို့ပြောတာဟုတ်ပြီဒါဆိုရင်ဒီထဲမှာနားတော့နေတဲ့သူတွေလဲအဲ့ဒါလိုလူမျိုးတွေထဲမှာပါနိုင်နေမပါအောင်ဘယ်လိုလုပ်မလဲမပါအောင်ဘယ်လိုလုပ်ကမလဲလုပ်ရအကြောင်းတစ်ခုတော့ရှိတယ်အဲ့လာကဘာလဲဆိုတော့ထွက်သွားတဲ့သူအဲ့လိုပြောနေတဲ့သူကိုမကြည့်ပဲနဲ့ဟုတ်လားဝေးကိုထက်တာနေတဲ့သူအောင်မြင်တဲ့သူဘလောင်းကိုချင်းတူတွဲမြန်မြန်ဆန်ဆန်ကြိုးစားလောက်ကန်ရရှိတဲ့သူဘလောင်းရသွားတဲ့သူအဲ့ဒီလူတွေနဲ့ဒီနေ့ကြောင်းရဲ့စကားပြောဆိုပြင်လက်တွေ့များများလုပ်အဲ့ဒါလိုမျိုးလုံးမှမိတ်ဆွေတောင်းလို့ရမှာအဲ့တော့အဲ့ဘလောင်းကိုရပြီးရင် silver gold platinum ဆိုတာထပ်ပြီးတော့ဒီပုံစံနှုံထားလေးပဲပုံမှန်ကြိုးစားသွားရင်ထက်တက်ဘလောင်းကိုတက်ဖို့ပဲနည်းနည်းခက်အဲ့ဒီမှာအားရင်ဆိုင်ကအဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ကရှုံးသွားတဲ့သူကိုကြည့်မလားလက်ရှိအနိုင်ရတဲ့သူကိုကြည့်ပြီးတော့ငါရအောင်နိုင်အောင်ရအောင်လုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့လုပ်တာအဲ့ဒါကိုကိုကိုဆုံးဖြတ်ဟုတ်တယ်လားကိုကိုကိုဆုံးဖြတ်အခုလက်ရှိလာတင်ရတယ်နံပါတ်1လက်တွေ့ကျင့်သုံးပြုပြင်သလားဆိုရင်ဒါကိုယ်တိုင်စဉ်းစားဟုတ်လားကိုယ်တိုင်စဉ်းစားအေးငါတော့မစင်ညာကလူထဲမှာငါတော့ငါလူတွေတွင်ထားတယ်မောင်ကျူမောင်နီမောင်ဝါမောင်ကြီးနောက်နေကြရင်အဲ့လူတွေ Telegram ဖွင့်ပြီးလားဖွင့်ပြီးလားဟောဖွင့်ရသေးဘူးနောက်တရက်ဆက်ဆောင်ကြည့်တယ်ဖွင့်လားမဖွင့်လားမဖွင့်လားဩမောင်ကြီးဒီလူကတော့မဖွင့်ဘူးဩကလူကထောက်ဦးမရောထောက်ဖို့အာโอเคဒီလူကတော့အဲစကားပြောလို့ရသေးတယ်โอเคမထောက်သေးဘူးရတယ်ဒီကောင်ဖွင့်ခိုင်းမယ်ဟုတ်ပြီအာဒီကောင်ဖွင့်ဖို့လဲကြနေတယ်ငါဟိုလူနဲ့ငါလီဒါဘယ်သူနဲ့ငါချိန်လိုက်မယ်ဘယ်လိုပဲချမ်းသာစတွေ့အဲ့လိုလက်တွေ့လုံးမှကျွန်တော်တို့ကလက်တွေ့ sponsor ရမှာလက်တွေ့ member တွေကိုနဲ့လောက်လက်တွဲလောက်တဲ့လောက်ဖို့ gain bet တွေရမှာကျွန်တော်တို့ဝင်ငွေရအောင်သူရောကိုလုံးပြီးသွားလို့ရမှာအဲ့လိုမဟုတ်ဘဲနဲ့ဒီတိုင်းမဲသွားနေတော့မရဘူးဘာလို့လဲဒီတိုင်းမဲသွားနေရင်မရဘူးဆိုတာဘယ်လိုမျိုးပြောရလဲပြင်လဲလက်တွေ့လိုက်ပြီးတော့ကျင့်သုံးပြုပြင်မှုမရှိဘူးဒါမှမလုပ်ဘူးအဲ့ဒါဆိုရင်မရဘူးလက်တွေ့ကျင့်သုံးပြီးတော့ပြုပြင်ပြီး live လုံးမှာရမှာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အဲ့ဒီလိုမျိုးလက်တွေ့ကျင့်သုံးပြုပြင်ပြီးလိုက်လုံးမှရမယ်ဆိုတော့ကျွန်တော်တို့စဉ်းစားတယ်ကျွန်တော်တို့နေ့စဉ်နေ့စဉ်စပွန်ဆာလုပ်တယ်အခက်ခဲတွေရှိတာရှိတာပေါ့ဟုတ်တော့လားမိတ်ဆက်တဲ့အခါမှာလူတိုင်းကက်ခဲရှိတာဒီနေ့ခက်ခဲရှိတယ်ဆိုရင်လည်းကိုလွန်လွန်ဆိုးလို့ခဏခဏလူပြသွင်းတယ်တွေ့တဲ့အတိုင်းဟုတ်တော့လားကလူထဲမှာလေးလေးကုတ္တဆောင်ဖွဲ့တွေရောအများကြီးသွင်းနေခဏခဏလူတွေအဲ့ဒါဖြူဖြူဝင်းတော့အခုဒီနေ့မှဆိုရင်ဇင်ကိုမှဘာပဲပြောပြောကျွန်တော်တို့လူတွေတွေသွင်းကြအဲ့တော့ကိုကိုတိုင်ကလေအဲ့ဒါလို့သွင်းသလားမသွင်းသလားပုဂ္ဂိုလ်ကမေးအဲ့တော့ကျွန်တော်တို့တကယ်လူတွေသွင်းရမှာကျွန်တော်တို့အလုံးဝင်းတာမဝင်းတာတို့အပိုင်ဟုတ်လားအဓိကကကိုကိုကိုပြန်ဆန်းစစ်နေရမှာအဲ့တော့ဝင်းဝင်းလိုချင်တယ်ဆိုလို့ရှိရင်လုံးစရာရှိတာကိုလုံးဒါဖြင့်လေဝင်းဝင်းလိုချင်တယ်ဆိုလုံးစရာရှိတာကိုလုံးဘာလုံးစရာရှိနေဂရုတက်ရမယ်တင်ရမယ်โอเคအားနေတယ်ဂရုတက်ရင်လည်းမိတ်ဆက်ရှာလို့ရရင်လည်းရှာမယ်โอเคခွေးစရာစားတယ်မစားပြီးအားနေတယ်မိတ်ဆက်ရှာမယ်စသဖြင့်ကိုလုံးစရာရှိတာကိုလုံးမိတ်ဆက်မရှာဘဲနဲ့ဦးရောင်ရောင်ဒီရောင်ဒိုးရောင်ဒီရောင်ကို့မှာလက်တွဲလုံးဖို့ကံတော့မရှိရင်ဘယ်လိုလုပ်တော့ရမလဲအသင်းဖွဲ့နဲ့တိစောက်ကြိုးစားရတာလေအဲ့တော့မိတ်ဆက်ရှာပြီးလို့ရှိရင်နှစ အမြဲတမ်းကိုကိုကိုမေးခွန်းပြန်မေးနေ။ဟဲ့ငါအသင်းဝင်ငါအသင်းဝင်မရသေးဘူး။ဒါကြောင့်လေ
โอ้งามาไม่มาสะดาวบาปูสิเลยมาเต็มเยอะบาล่ะเฮ้งามาไม่สะไม่เอางามาไม่มาสะดางามากรุเดมามาตัวน่ะมากรุเดตัวเนี่ยมองเวมูเป้เวมเลยเมงโอ้โหลีดาบอกเลยหูชัดดิหูชัดดิหูชัดดิเนี่ยไลฟ์เล่าเลยที่ฉันเส้นอะไรเนี่ยโอ้ไลฟ์มามาเล่าพี่ด่าเอ้ยงางั้นลูกอ่ะครูเรียกมาวันนั้นเราเนี่ยชดตัวเลยแต่แม่งาเอ้ยลูกชดตัวแล้วก็มาจ้างเลยไม่ดีแต่แม่ปลิดาเจ้าร้านเนี่ยปูตู้บลูนี่เลยบลูนี่ลูกนี่เนี่ยนี่เลยแต่เป็นยังไงเลยบาลูเล่าเลยสาธุเนี่ยเจ้าเลยมีเลยมีพี่ด่าเนี่ยโอ้ชดตัวนั่นแม่เจ้าเนี่ยจูกาแม่อากาไลพี่ละโอ้งามามากาไลพี่ด่าโอเคเลยนะครับอ๋อโหลิดาเจอร่าเนี่ยนัดเข้าแทบตัวเนี่ยโหลิดาเจอร่าเนี่ยกลงไล่เลิกพี่ละซัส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 ฮะกลงไล่เลิกพี่เนี่ยแต่ไอ้ลูกอ่ะชอบว่าเลยมองเห็นสบายดูเดี๋ยวเว้ยมองเห็นสบายดูโอเคถ้าส่วนบาลองเลยอ๋อโอเคทีเดาะงาเล่างาเซลล์เนี่ยไหมงาเล่าด่าเนาะพี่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 จะงากูงาเซนเซนนี่ดิงาเล่าด่าลิดาเรียนย้ายได้ไหมเล่าบ้านยันเนี่ยอุจจาระนี่เดี๋ยวส่วนน้องงาเนี่ยเล่ากูเป็นลูกเราเลยที่ลูกนิ้วฉลองอุจจาระกูกูกูอันนี้เราเลยมีกุ้งจะมีนี่เล่าลามเล่าลาสระกูกูได้ที่จงไหมเออฉันรู้เขาแล้วสิจีเทมานานเท่านี้นะยาวนั่นสิเขาบีอยาวนั่นสิมาฉันรู้ตอนนี้กูจะอุเบตุเองไปเลยตอนนี้กูจะอุเบตุเองจะยังสูรุ่งเช่นปัญญาติกรูเรียมาดูละอันนี้เอาดีกรูเรียมาดูละฉันรู้อเมริกรูเรียกีสต์กรูเรียมาตอนนี้จะยาวไปตัวเองตีจาร์เรียยาวนั่นเสร็จแล้วเราไปสิ่งนั่นเสร็จดูละเอาละตียาวกูตียาวสิโอเคไอ้ยาวนั่นเสร็จเรียมาสังไห้เอาไปแล้วเราได้สิ่งโอเคท่าสังไห้เอาตียาวกูดูละโอเคไอ้เทมมาไอ้ที่เทมมาฉันรู้สังไห้เอามาแล้วกูฉันรู้เสียเอาไปเลยเตี้ยกูเสียเอาดูละเอาละเตี้ยกูเสียเอาดูละไอ้เดี๋ยวมาเสียเอามาแล้วหูดีด้ามาหน้าเราเนี่ยดูเดี๋ยวมาเสียเอามาแล้วหูง่ายเอาไปเลยไม่สุดเตี้ยกูง่ายเอาดูละเอาละเฮ้ยดูละเองไอ้ดูละเราเดี๋ยวดูการคันดาวเวชิมาดูละเราเดี๋ยวดูการคันดาวเวชิมาซาซามัวกูไปสิวายลูกพี่ร่าเร่อันนี้สิวายมองกูกูไปสิวายเอาล่ะไอ้เราไอ้ง่ายเอาแต่ยักษ์ง่ายเอาไอ้ง่ายเอาการแต่ในเมื่อเราเล่าเด็กง่ายเอาถ้าเกิดจูดานเล่าเด็กแต่ยักษ์กูแบบนี้เลยลุ้นที่ไม่เพียงรู้เรื่องง่ายเอาดูไหมเสียส่วนปัญญาดูไหมเอาง่ายเสียดูไหมแต่ส่วนฉันรู้ตลาดส่วนเอาแต่ยักษ์ง่ายเสียดูไหมถ้าง่ายเอาดูไหมจะแบบจะแบบโอเคด่าท่านเนาะกูกูกูไปสินะไหมอุบมาตัวชูชูกันเตี้ยกูเตี้ยเป็นตัวเนี่ยสุภาพุเสียสุเสียเอาไปละเอาไปกล้ามาส่วนยาต้องเสียต้องเสียสุภาพุอันนี้ต้องเสียเอาเทมาอันลาลีลาเลยอันเป็นมวยบุเอลูลูกาเอายาวนั่นสิอันเป็นมวยลาลีลาเลยเป็นมวยยาวนั่นสิเนาะพี่งาเหยาะกะไอ้เจ๊ก็เดมาไปหุบเปลี่ยนถั่วงาเหยาะไปละด้วยละไม่ตันอูล่ะตันน่ะเว้ยป่าไปเปียวๆหอดเอาล่ะชูซาจี้ลิตันน่ะเว้ยลิอะแม่ตันน่ะเว้ยสุดแล้วคําโกลุบผู้เว้ยลิเออเราเราดีนี้ลุบนี่ได้อะหยานี่กะအမြဲတမ်းအမြဲတမ်းကိုကိုကိုပြန်မေးကြည့်ကိုကိုကိုပြန်မေးကြည့်လို့ရှိရင်ကိုကိုကိုပြန်လိန်လို့မရတဲ့အတွက်ကြောင့်မလို့ကိုပါမားနေလေကိုဘယ်သူပြောဘယ်လီတာပြောထားတဲ့ဘယ်ချက်တွေပါတယ်ငါမှမလုပ်ပြတာမလုပ်လို့မရတာမဆမ်းပါဘူးလေလုပ်ရင်ရမှာပေါ့လို့ချင်းလုပ်တာကိုကိုကိုပြန်ပြီးတော့တရားချက်တက်လာကိုကိုကိုပြန်ပြီးတော့တွေးတက်လာဟုတ်တယ်လားအဲ့လိုမျိုးကျွန်တော်တို့ဥစားပြမအစင်ပြမပေါ့အထူနီတူပဲအဲ့လိုမျိုးအခွင့်အလမ်းတွေရအောင်မလုပ်ရမယ်ကျွန်တော်တို့က
ကျွန်တော်တကယ်ဟိုဘယ်လိုပြောမလဲမိတ်ဆက်ရနေတဲ့သူတွေတကယ်ကလူတွေကိုတွင်းနေတဲ့သူတွေအဲ့လိုလူတွေနဲ့လည်းကိုကိုယ်ကရင်းနှီးအောင် live ပြောဆိုဆက်ဆံပြီးတော့ကျွန်တော်တို့မလုပ်ရမလဲသူတို့နဲ့တွေ့ထားဖို့လို့ပနိုင်56မိနစ်ရှိအဲ့တော့ကျွန်တော်တို့အယောက်20ဒီလိုထဲမှာအခုလာတော့အယောက်20โอเคเนาะเดี๋ยว20ลงอ่ะตะแกงกระไผ่เนี่ยช่วยซ้ํามั้ยส่วนเราตะละนะละตัวนี้ก็กองๆนี้ยัดเล็ดนี่ทั่วมาဖြစ်တယ်ဒါပေမဲ့อ๋อเดี๋ยว20ลงกระไผ่เนี่ยช่วยซ้ําတယ်ဒါပေမဲ့งาပဲช่วยซ้ําနေတယ်သူတို့မช่วยซ้ําဆိုမช่วยซ้ําတဲ့ตัวอ่ะไม่เอาช่วยซ้ําတဲ့ตัวอ่ะยามมาပဲกูก้องเองก้องไม่ยุ่ยกูไอ้ตัวปูปูไหลนี้กูกูซันสิบีอกองซงลงกูเราลงอ่ะกูเวลินๆเปียวยายโหแอร์คอนยုံมาลุลุเกအိမ်နာတယ်လဲဖုန်းခိုးယူသွားပြီးတော့မိတ်ဆက်ခဲ့ရတဲ့အချိန်ကြီးရှိတယ်နော်ဒီလိုဆိုလို့ရှိရင်ကျွန်တော်တို့ဟိုတကယ်ကျူးစားခဲ့ရတယ်ပေါ့နော်အဲ့လိုမျိုးအချိန်ကြီးရှိဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဟိုအသင်းဝင်နေဆိုရင်လဲထူတီးတူပဲကိုလည်းအသင်းဝင်ဘွားလာတာဟုတ်အဲ့လိုမျိုးဆိုတော့ကျွန်တော်တို့ share ဝင်မှုဆိုရင်လဲအဲ့တိုင်းပဲအင်တန်ခက်ခဲတယ်ခက်ခဲပြီမဲ့လဲအကိုရှီကနည်းနည်းချီဟိုလူရှီကနည်းနည်းချီစားတဲ့ပြင်းနဲ့အကောင်းဆုံးဖြစ်အောင်ရအောင်လုပ်ခဲ့တာပေါ့နော်မိတ်ဆွေတို့ကြီးပါလို့လည်းမပြောဘူးเนาะပြောချင်တာကျွန်တော်လုပ်ခဲ့တဲ့အရာကိုပြောတာတကယ်ခက်ခဲတယ်ဟိုလည်းတော့အလုပ်စင်ဟိုဘယ်လိုလဲခေါင်းကြီးနေဆုံးကြာဟိုကြီးတော့မလုပ်နိုင်ဆိုရင်တော့မလုပ်ကြတော့မှာမဟုတ်ဘူးလုပ်လဲလုပ်ဖြစ်တော့မှာမဟုတ်ဘူးဒါပြောရလဲဒီလိုအရာတွေကဒီလိုလုပ်ငန်းတွေကကျွန်တော်တို့ရှာပွေလို့တောင်မှတောင်ဟိုမလွယ်ကူဘူးပေါ့နော်ကျွန်တော်တို့တကယ်ကံကောင်းလို့ရရှိတာကျူစာဖို့ဒါမိမိမှာလိုပါတယ်အတော့ဖွန်ဆိုင်လုပ်ဖို့ဒါလိုပါတယ်စားလဲဒီစိတ်တွားလဲဒီစိတ်အိတ်လဲဒီစိတ်เนาะအိမ်နာတက်လဲဒီစိတ်အဲ့ဒီစိတ်ဒီနဲ့ကျွန်တော်တို့တက်ရှင်ရမှာဖြစ်တယ်ဟိုကောင်းမလေးတယောက်ဟိုကောင်းလေးကဟိုအရန်ချစ်တဲ့အခါမှာကောင်းမလေးကအဝေးကိုထွက်သွားတယ်ဒါပေမဲ့အဲ့ကောင်းမလေးကအဲ့ကောင်းလေးရဲ့ရင်မထဲမှာအငြင်းတန်းကြံနေတော့ไอ้กองนี่อ่ะทําเป็นซาเลยไอ้กองมาลีญัณนาเว้ยนี่เองอ๋อไอ้นาตัดเลยไอ้กองมาลีญัณนาเว้ยนี่นะไอ้แหละไอ้กองมาลีญัณนาเว้ยนี่นี่ล่ะไอ้ตัวမျိုးญีนี่ตัวမျိုးเบ้โกโลจินเนี่ยอนาคตยีมั้นแจปั้นต่ายเนี่ยตะกว่าซะซะมออลุซาเลยญีนตวาเลยญีนลุเลยญีนไอ้ตัวမျိုးปုံสันမျိုးฉะนั้นโยตึนี่มาตาลีดีซีบายมาออมนี่အပြည့်လို့လေဂျူးမအရာထူးမတကယ်ကျွန်တော်တို့ဒီစီးပွားရေးမှာရူးရူးတွတ်တွတ်လုံးမရူးရူးတွတ်တွတ်မလုပ်ဘဲနဲ့ OD ပေါ်ပြပဲဆိုရင်တော့ဘာမှရမှာမဟုတ်ဘူးလို့ပြောချင်ပါတယ်အဲ့တော့ဒီနေ့ကစပြီးတော့မိတ်ဆွေတို့အနေနဲ့เนาะအလူတွေဝင်ဝင်လို့ချင်တယ်ဆိုလို့ရှိရင်ကိုကူကိုတတ်မှတ်ပါအဲ့တော့ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေเนาะဒီမှာအသင်းဝင်နေလည်းအမြန်ဆုံးရှယ်ဝင်နိုင်အောင်ကြိုးစားကြပါလက်တွဲခေါ်နေတဲ့အချိန်မှာ live ပါဟိုအရန်ခက်ခဲနေတဲ့เนาะအချိန်ဆိုတော့ငါလဲဒါမဲ့ဟိုကိုမစတင်ရရင်ကိုမလုတ်ဖြစ်ခဲ့ရင်เนาะအချိန်နေကောင်းတဲ့အချိန်ရရင်ကိုမှဟိုကြောတော့နောက်ခံမရှိဘဲနေမှာစူပါလေလှုပ်ရှားရှိတာကိုလှုပ်ပါမြန်မြန်ဆန်ဆန်လှုပ်ပါအချိန်ဒီမစွဲပါနဲ့အဲလက်ရှိနားထောင်နေတဲ့ဆရာဝင်တွေကောမင်းတော်ဝင်တွေကောပေါ့နော်ကိုလှုပ်ရှားရှိတာကိုလှုပ်ပါဇက်တိုင်လှုပ်ပါကျူးစားတခင်နဲ့လှုပ်ပါလို့ပြောချင်ပါတယ်ကျွန်တော်တို့ဘုံလူကြီးရလဲစနေပြီဆိုတော့ဒီနော်အဲဒါဆိုရင်အားလုံးပဲမင်္ဂလာရှိတော့ညာကျန်လေးပါခင်ဗျာနော်